Hello, Minava. Again, make sure you like video. You don't be video. Join your whole season. See, damn how let alone my video. Don't be video. Join your little guys in it. Some of you so yeah, I could not pure it. Join your little. I saw the channel. Not on Chiba. Show me so you got video. The good work. Go jazz it. And yeah, you can be my general video campaign. Little bit. See, video in a general join your jazz. Da ho yin wa joroga video bebo TV commercial ads ma thai ja le da taw mya mya law ja le kong ja sei le yan ji de artist de celebrity de jor taw ya le di bek khit yaw la de a chain ma jor di small business de ga le ba law ja le SME de ga le ba law ja le so taw tanai la bai video creation Tuesday de a taw cha bi do video de ko le phan di lo ya so ba so jor explainer video de shin pya le video de jor Mixer le chou mien bu lai me handwriting le ne shin pya de ha myo de shi de jor doodle so bi do pon le de sway pya da myo de shi de cartoon animation ne lou pu lou da le shi de da de ya jor ro ga investment chi chi ma lou nai ne jor ro ngan shin ni atwat jor lou lo ya de da jor ro ga tmayu ja pon ni sa de ne jaw nya de ni lan ga ni bi do jor video phat video phan li de bai ko twa de lu ni များလာပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကမြန်မာပြည်နေထားနဲ့ကြည့်မယ်ဆိုရင်ကျွန်တော် Telecom တွေက internet connection တွေလည်းကောင်းလာတယ်အဲ့လိုအနေထားမျိုးမှာလူတွေကလည်းဒီ video တွေပိုကြည့်တဲ့နှုန်းကလည်းတစ်ဖြည်းဖြည်းမြင့်လာတယ်ဒါကျွန်တော်တို့တနိုင်ငံနဲ့မဟုတ်ကမ္ဘာလုံးမှာလည်း video ကြည့်တဲ့နှုန်းကများလာတယ်လူတွေကစာဖတ်ချင်တဲ့လူတွေလည်းရှိတယ်လို့ video ကြည့်တာကြိုက်တဲ့လူတွေလည်းရှိတယ်ဒါကြောင့်ကြော်ညာတဲ့လူတွေက video ဖတ်သွားဖို့ လုပ်တဲ့လူတွေလည်းရှိလာတယ်ဆိုတော့ကျွန်တော်တို့ video ကိုဖန်တီးမယ်ဆိုတဲ့နေရာမှာ celebrity တွေငါမှာ artist တွေငါမှာမဟုတ်ဘဲနဲ့ခုနကျွန်တော်တို့ပြောတဲ့ small business တွေအနေနဲ့လုပ်လို့ရနိုင်တဲ့ animation video တွေလည်းရှိတယ် okay video တွေဖန်တီးပြီးသွားပြီဆိုရင်ကျွန်တော်တို့တင်မဲ့ platform ကိုရွေးရပြီ ကျွန်တော်တို့မြန်မာပြည်အနေထားနဲ့ social media ဒီ Facebook ပေါ်မှာတင်တဲ့လူတွေကများတယ် Facebook ကနေပြီးတော့ video campaign တွေလုပ်ပြီးကျွန်တော်ကြော်ညာလို့ရတယ် video view တွေတက်လာအောင်လုပ်လို့ရတယ်ဒါကျွန်တော်တနည်းနဲ့တွားလို့ရတယ် YouTube channel ပေါ်မှာတွားတဲ့လူတွေလည်းရှိတယ်ကိုကြော်ညာတဲ့ video အမျိုးအစားဒီ video ရိုက်ထားတဲ့ကျွန်တော် duration block ကြားလဲအဲ့ဒီပေါ်မူတည်ပြီးကျွန်တော် in stream ads တွေထဲမှာလား in stream video ads တွေထဲမှာလား skippable video ads တွေထဲမှာလားအစားရှိတဲ့ဖြင့် placement ဘယ်နေရာမှာထားမလဲဒီ video လေးတွေကိုဘယ်ထဲထည့်မလဲဆိုတဲ့အပေါ်ကျွန်တော်ရွေးချယ်လို့ရတယ်စက္ကန့်ပိုင်းလေးရှိတဲ့ video တွေအထူးသဖြင့်ကျွန်တော်တို့ brand အကြီးတွေ consumer product တွေ FMCG တွေကစက္ကန့်ပိုင်းလေးရှိတဲ့ video လေးတွေကိုကျွန်တော်တို့ဒီ placement အနေနဲ့ in stream ထဲမှာထည့်ကြတယ် YouTube မှာပဲထည့် Facebook မှာပဲထည့်ကြတယ် okay ကျွန်တော်တို့ platform ကအခုကျွန်တော်ပြောတာ Facebook တို့ YouTube တို့မှာပြောတာနောက်ကိုယ်ပိုင် website တွေနဲ့တွားတဲ့လူတွေကဘာလုပ်လို့ရမလဲဆိုတော့ကျွန်တော် page မှာပြောဖူးတဲ့ video commerce ဆိုတဲ့ platform နဲ့တွားလို့ရတယ် video commerce ကတချို့တော်တော်များများမသိတဲ့လူများပါတယ် video commerce ကဘာလဲဆိုတော့ video ထဲမှာကျွန်တော် video တွေကိုထပ်ထည့်လို့ရတယ် ပြီးတော့ video ထဲမှာတခါတည်းကြည့်တဲ့လူကတခါတည်း action ပေးလို့ရတယ်လူတွေကကျွန်တော်တို့စဉ်းစားကြည့်အောင် social media မှာလူတွေဘာကြောင့်ပျော်မွေ့ကြလဲဆိုတော့ self publishing ဖြစ်လို့လူတွေကကိုယ်တိုင်ပေါ်ထုတ်လို့ရတယ်ကိုယ်တိုင်တင်ပြလို့ရတယ်ကိုယ့်ရဲ့အတွေးခေါ်တွေကို broadcast လုပ်လို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့က social media ပေါ်မှာအချိန်ပေးလာကြတာ video တွေလည်းအတူတူပဲ video တွေကသူများရိုက်ထားတဲ့ဟာကိုပဲ play နေ rewind လုပ် ကြည့်သွားတာနဲ့လူတွေကစိတ်ကြည်နပ်မှုကရတဲ့အတိုင်းဒါတခုရှိမယ်အဲ့လိုမဟုတ်ဘူးဗီဒီယိုလည်း play လုပ်လို့လည်းရတယ်ပြီးတော့ကျွန်တော်တို့ကိုမကြိုက်တဲ့အပိုင်းတွေကိုလည်းကြည့်စရာမလိုဘူးနဲ့ကိုကြိုက်တဲ့အပိုင်းကိုပဲရွေးချယ်ပြီးကြည့်လို့ရတဲ့အအနေအထားမျိုးနှီးပညာမျိုးရောက်လာတဲ့အချိန်ကျရင်လူတွေရဲ့ engagement ကအရင်ကတမယိုးကြသွားတဲ့ပုံစံနဲ့မတူတော့ပါဘူးမိတ်ဆွေတို့လည်းစဉ်းစားကြည့်ပါကြဲကိုက အပြင်မှာ sign design မှာဝင်ပြီးတော့ကျွန်တော်တို့ပစ္စည်းတစ်ခုရွေးမယ်ဆိုရင်ရွေးချယ်စရာလေးတွေရှိနေတယ်ဆိုရင်ကိုယ့်အတွက်အဆင်ပြေတယ် video ထဲမှာလည်းအဲ့လိုပဲ video ကိုကျွန်တော်တို့ကရိုက်မယ်ရိုက်ပြီးတော့အဲ့ဒီ video ပေါ်မှာပဲရွေးချယ်စရာလေးတွေပြမယ်ကျွန်တော်အရှိက video commerce ဥပမာ video commerce ဥပမာ video လေးတစ်ခုမှာပြောခဲ့လို့ပဲ car model 1-2ခုကို video ထဲမှာကျွန်တော်တို့ animation လေးနဲ့ပြလိုက်မယ် car လေးကကျွန်တော်တို့ car ရဲ့ပုံလေးကို ရုပ်လုံးကြွတော့ animation လေးတွေကျွန်တော်တို့ effect တွေထည့်ပြီးတော့ဒီ video ကိုဖန်တီးလိုက်မယ်ဟုတ်ပြီအဲ့ဒီ garner စီးကိုပြထားတဲ့ပုံမှာဆိုပါစို့ဟိုတစ်မျိုးက အိမ်စီကားဖြစ်မယ်တစ်မျိုးကလုပ်ငန်းသုံးကားဖြစ်မယ်ဆိုရင်လုပ်ငန်းသုံးကားကိုစိတ်ဝင်စားတဲ့လူကလုပ်ငန်းသုံးကားကိုလက်နဲ့ထောက်ပြီးကြည့်လိုက်တယ်ဆိုရင်အဲ့ဒီဗီဒီယိုကတခြားနေရာကိုကူးွားစရာမလိုဘူးဆိုတော့ကျွန်တော်တို့နောက်ထပ် web page တစ်ခုကိုကူးွားစရာမလိုပဲねအဲ့ဒီဗီဒီယိုထဲမှာပဲခုနလုပ်ငန်းသုံးကားနဲ့ပတ်သက်တဲ့အကြောင်းအရာတွေအသေးစိတ်ရှင်းပြလို့ရတယ်ဒါဗီဒီယိုတစ်ခုနဲ့တစ်ခုကိုlink နဲ့ချိန်လိုက်တာနောက်ထပ်ဥပမာဘာနဲ့တူလဲဆိုတော့ကျွန်တော်တို့ messenger bot သုံးခုရဲ့သူတည်တယ် messenger bot မှာခလုတ်လေးကြီးနဲ့ပြထားတယ်အဲ့ဒီခလုတ်ကိုနှိပ်ရင်နောက်ထပ်တစ်ခု data လောက်တစ်ခုထပ်ချလာတယ်အဲ့ဒီသဘောတရားလိုပဲကျွန်တော်တို့ကဒီလိုအချိတ်ဆက် pathway တစ်ခုနေနဲ့ဗီဒီယိုထဲမှာဗီဒီယိုထပ်သွားလို့ရတယ်ကျွန်တော်ပြောတာရှုပ်နေလေးရယ်ဆိုနောက်ထပ်ဥပမာနဲ့ပြောမယ်ဆိုရင်ကျွန်တော် DVD ကြည့်ရတယ်လည်းတူတယ် DVD ကြည့်တဲ့နေရာမှာ DVD ဇာတ်လမ်းကိုတစ်ခုကြည့်မယ်ဆိုရင်ကျွန်တော် DVD ကိုထိုးကြည့်လိုက်တယ် chapter တွေအများရှိတယ်ကိုကြိုက်တဲ့ chapter ကိုကြော်ကြည့်လို့ရတယ်အဲ့ဒီသဘောတရားပဲကျွန်တော်တို့ဒီ video platform ဟာလည်းပြောင်းလဲလာပြီကျွန်တော်တို့ကြော်ညာတွေကိုရိုက်တဲ့နေရာမှာလည်းကို campaign ပေါ်မူတည်ပြီးကိုရဲ့ဖြစ်ချင်တဲ့ပုံစံပေါ်မူတည်ပြီးတော့စိတ်ကြိုက်ကျွန်တော်တို့အဲ့လိုvideo တွေကို video ထဲမှာ video တွေမျိုးစုံလုပ်လို့ရတယ်နောက်ပိုင်းကျွန်တော်တင်ကြားရေးလုပ်ချင်တဲ့လူတွေတောင်မှကျွန်တော်တို့ chapter လိုက်ခွဲပြီးတော့အစဉ်အဆက်နှိပ်ပြီးတော့ကျွန်တော်လုပ်သွားလို့လည်းရတယ်ဆိုတော့ဒီနည်းပညာဟာကကျွန်တော်မကြသေးပါဘူးပေါ်လာတာတိတ်မကြသေးဘူးနောက်ဆုံးတစ်ခုပိုကောင်းတာက marketing မှာအရေးကြီးတယ်ကျွန်တော်နောက်ဆုံးဒီကြော်ညာတစ်ခုမှာနောက်ဆုံးအရေးကြီးတာ call to action မှာပါတဲ့ကြော်ညာကကျွန်တော်တို့ business အတွက်ဘာမှတက်ရောက်မှုရှိမှာမဟုတ်ဘူးဒါကြောင့် call to action တွေထည့်ဖို့လေ video ထဲမှာကျွန်တော်ဖန်တီးလို့ရတယ်အဲ့ဒီကျွန်တော်ပြောတဲ့ video platform ထဲမှာဖုန်းနံပါတ်ထည့်ထားတယ်ဒီနေရာကိုနှိပ်၍ဖုန်းခေါ်ဆိုပါဆိုရင်အဲ့ဒီနေရာလေး click လုပ်လိုက်တာနဲ့ဖုန်းနဲ့အဲ့ဒီဗီဒီယိုကိုကြည့်တဲ့လူက dial screen ဖုန်းရဲ့ dial screen နဲ့တန်းရောက်ပါမယ်ဖုန်းတန်းခေါ်လို့ရမယ်ဆိုတော့ကျွန်တော်တို့တက်ကြီးဖုန်းနံပါတ်ကြီးကိုအောက်ဒီ website အောက်ထဲကို scroll လုပ်ပြီးတော့ cloud ထပ်နှိပ်စရာမလိုတော့ဘူးတက်ကြီးအဲ့ဒီဖုန်းနံပါတ်ကို copy ကူးပြီးတော့နောက်ဖုန်းတစ်လုံးနဲ့လမ်းခေါ်နေစရာလည်းမလိုတော့ဘူးဗီဒီယိုကိုကြည့်နေတဲ့အတော်အတွင်းမှာပဲအဲ့ဒီဗီဒီယိုထဲမှာကျွန်တော်တို့ call to action button တွေဖြစ်တဲ့ဖုန်းနံပါတ်လည်းထည့်လို့ရမယ် SMS ပို့ခြင်းလည်းပို့လို့ရတယ် email ပို့ခြင်းလည်းပို့လို့ရတယ်Messenger bot ကိုခေါ်လာစေခြင်းနဲ့ခေါ်လာလို့ရတယ် YouTube channel ကိုခေါ်လာခြင်းနဲ့ခေါ်လာလို့ရတယ်ကျွန်တော် GIF file လေးတွေလှုပ် animation file လေးတွေလည်းအဲ့ဒီ video ထဲမှာထည့်ထားလို့ရတယ်အဲ့ GIF လေးတွေနှိပ်ကြည့်ပါဆိုပြီးမှလည်းကျွန်တော်လှုပ်လို့ရတယ်ဆိုတော့ကျွန်တော်တို့က video တွေရဲ့ engagement ကိုပိုပြီးကောင်းလာအောင်ဒီပညာတွေအထောက်ပံ့ပေးလိုက်တယ်အဲ့ဒီအတွက်ကျွန်တော်တို့က video commerce လို့ခေါ်တဲ့ platform တစ်ခုဒီနေ့မိတ်ဆွေတို့လှုပ်လို့ရလာပြီအရင်တော့ကျွန်တော်တို့ Facebook ပေါ်မှာဈေးရောင်းတယ် cash on delivery နဲ့တွားတယ်ကျွန်တော် commerce platform တွေကိုခုန်ကူးဖို့လူတွေကစူးစမ်းလာပြီအခုတော့ကျွန်တော်တို့အနေထားမှာ online traffic တွေရမ်းများလာတယ်လူတွေကတဖြည်းဖြည်းကျွန်တော်တို့စီးပွားရေးလုပ်ငန်းတွေပြန်လဲပတ်လာတဲ့အချိန်မှာကိုက ready ဖြစ်ထားဖို့လိုပါတယ် ready ဖြစ်ဖို့ဆိုရင်ကျွန်တော်ဘာတွေ ready ဖြစ်ဖို့လိုလဲဆိုတော့တချို့က commerce platform တွေ e-commerce platform တွေကိုခုန်ကူးခြင်းနဲ့ e-commerce website တွေလုပ်ဖို့အတွက်ကတကယ်တမ်းကျွန်တော်တို့က integration လုပ်ရမယ်ပေးမယ် integration မိုင်းတွေတခြားစဉ်းစားရမယ်ကျွန်တော်တို့ဘဏ်မှာ merchant account တွေဖွင့်ဖို့လိုတယ်ဆိုတော့ procedure တွေကတော့ကျွန်တော်တို့ကရှုပ်ထွေးတယ်ဒါပေမဲ့ကျွန်တော်တို့က commerce platform တစ်ခုဖြစ်လာတဲ့အချိန်မှာစီးပွားရေးရဲ့တိုးတက်မှုနှုန်းကလည်းအရင်နဲ့မတူတော့ဘူးကျွန်တော်တို့အရင်က social commerce ဖြစ်တယ် Facebook ပေါ်မှာကျွန်တော်တို့ရောင်းတာကျွန်တော်တို့ cash on delivery နဲ့သွားတဲ့ဟာမျိုးစနစ်ကနေပြီးတော့ online payment system အဖြစ်ပြောင်းတဲ့ဟာကိုကျွန်တော်တို့က commerce platform ကိုပြောင်းတယ်လို့ပြောလို့ရပါတယ်ဆိုတော့ commerce ကကျွန်တော်တို့လူတကာကြားမှုကတော့ e-commerce website တစ်ခုနဲ့ပစ္စည်းလေးတွေတင်မယ်ဈေးရောက်မယ်တခါလေ check out လုပ်လို့ရမယ်ဒါကျွန်တော်တို့ e-commerce platform လို့ခေါ်မယ်တချို့ကလည်း Facebook commerce ဆိုပြီးတော့ f-commerce ဆိုပြီးတော့ပြောတဲ့လူလည်းရှိတယ် Facebook commerce ကကြတော့ကျွန်တော်တို့ Facebook ပေါ်မှာ shop ဆိုတဲ့ဒါသူ့ရဲ့ default ပါတဲ့ set တွေအရင်ကလည်းရှိပြီးသားအဲ shop tag ကနေပြီးတော့ပမာပြီးနေထားရကအရင်တော့ကကျွန်တော်တို့က Messenger နဲ့ပဲကျွန်တော်တို့က selling လုပ်လို့ရတယ် Messenger ကနေပဲဆွဲခေါ်ပြီးရောင်းပါတယ် e-commerce website ထောင်ထားတဲ့လူကကြတော့Facebook Shop ကနေ e-commerce website ကိုဆွဲခေါ်လာလို့ရတယ်ဒါအရင်ကတည်းကရတယ်နောက်ကျွန်တော်တို့ shopping cart provider တွေဖြစ်တဲ့ကျွန်တော်တို့ Shopify နဲ့ Ecwik တို့ဒါတွေကနေလည်းကျွန်တော် integrate လုပ်လို့ရတယ်အရင်ကတည်းကရတယ်အခုနောက်ပိုင်းမှာကျွန်တော်တို့က Facebook ကဟိုတနေ့ကကြော်ညာလိုက်တယ်သူတို့ရဲ့ shop platform ကိုပို့ပြီးတော့ user experience ကောင်းလာအောင်ပို့လုပ်ပေးမယ်ဆိုပြောတယ်ဥပမာအပြင်ကျွန်တော်တို့ကဒီ Shopify တို့ WooCommerce တို့ BigCommerce တို့အစရှိတဲ့ shopping cart provider တွေတပ်ပါတီတွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ကဒီ Facebook commerce ကိုအကောင့်နဲ့ပုံမယ် Facebook ပေါ်မှာပဲကျွန်တော်ဈေးရောင်းမယ်ဆိုတဲ့ပုံစံမျိုးတွားမယ်ပြောထားတယ်ဒါပေမဲ့ဒါမိတ်ဆွေတို့ဒါလိုပါသေးတယ်ကျွန်တော်စောင့်ဖို့လိုသေးတယ်အချိန်တိုင်းတာတစ်ခုရောက်စောင့်ဖို့လိုသေးတယ်အခုကျွန်တော်ပြောတဲ့ video commerce ကအခုချိန်မှာတခါလေးလုပ်လို့ရတယ်ကျွန်တော်အနေနဲ့လည်းဒီ video commerce ကိုလုပ်ချင်တဲ့မိတ်ဆွေတို့ကိုကျွန်တော်နဲ့ ဆွေးနွေးပြီးတော့လုပ်အကြံဉာဏ်ပေးလို့ရပါတယ်။ကလေးမိတ်ဆွေလုပ်ငန်းက ready ဖြစ်လားမဖြစ်လားကျွန်တော်နဲ့တိုင်ပင်ဆွေးနွေးဖို့လိုတယ်။ကျွန်တော်လုပ်ငန်းတိုင်းကိုကျွန်တော်လက်ခံပေးမှာမဟုတ်ပါဘူး။ဒါပုံဝင်လင်းပြောတာပါ။ဘာလို့လဲဆိုတော့လုပ်ငန်းတစ်ခုရဲ့လိုအပ်ချက်တွေနဲ့သူလုပ်လို့ရနိုင်တဲ့အနေအထားရှိမရှိရှိပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်စီမှာဒီ video commerce ကိုလုပ်ချင်တဲ့မိတ်ဆွေတို့အနေနဲ့ဝင်ရောက်ဆွေးနွေးပါ။ဘာလုပ်ငန်းလုပ်ကိုင်လုပ်နေတယ်လဲ။ဘယ်လို service တွေပေးတယ်လဲ။ပြီးတော့ဘယ်လိုပုံစံနဲ့ဘယ်လို channel နဲ့ကျွန်တော် dis သွားနေလဲစရှိသဖြင့်လုပ်ငန်းကိုဆွေးနွေးပြီးမှသာလျှင်ကျွန်တော်စီမှာရှိတဲ့ video commerce platform ကိုလုပ်လို့ရမရအဆင်ပြေမပြေတူးတယောက်ချင်းစီဆွေးနွေးပြီးမှဖြစ်ပါတယ်တချို့ကြတော့လည်းကျွန်တော်တို့ video commerce ကိုဘယ်လိုလုပ်ရမလဲဆိုပြီးကျွန်တော်လာမေးကြတယ်လောလောဆယ်ကတော့ကျွန်တော်စီမှာပဲရှိသေးတယ်ဒီနည်းပညာကျွန်တော်လက်ထက်မှာရှိတယ်ကျွန်တော်လုပ်ပေးလို့ရတဲ့ corporate တွေရှိမယ်ကျွန်တော်လုပ်ပေးလို့ရတဲ့ business အမျိုးအစားတွေရှိတယ်အဲ့ဒီပေါ်မူတည်ပြီးတိုင်းပြီး stream တွေမှာရပါပဲကျွန်တော်တို့အကုန်လုံးလုပ်ဖို့ကအဆင်ပြေမှာပြပါလိမ့်မယ် video commerce ကိုပြန်ချုပ်ပြီးပြောမယ်ဆိုရင် video commerce ရဲ့အဓိကရည်ရွယ်ချက်အားသာချက်ကဘာလဲဆိုတော့ကြီးတဲ့ user ပေါ်မှာရေးချယ်ခွင့်ရတော့အောင်သူကအများကြီးပေးလိုက်တယ်။တမယိုးကြ video တွေလို့ play လုပ်တဲ့အချိန်တန်ကြော်ကြည့်သွားမယ်။ဒါမျိုးတွေလုပ်ဆရာမလို့တော့ဘူး။ဒီ video ကိုကျွန်တော်တို့အစလုပ်ကြတဲ့ကိုကကျွန်တော်တို့ကတေချာ flow လေးတွေဆွဲထားဖို့လိုတယ်။ Messenger bot တွေတိစောက်တဲ့လူတွေလိုပဲ။ bot flow ကိုဆွဲလို့ပဲ video flow တွေဆွဲဖို့လိုတယ်။ call to action တွေနဲ့ဘယ်လိုချုပ်မလဲလူတွေကိုဒီ video ထဲမှာပဲဘယ်လိုဈေးရောက်မလဲစရှိသဖြင့်ကျွန်တော် strategy တွေတေချာဆွဲဖို့လိုပါတယ်ဟုတ်ကဲ့ကျွန်တော်ပြောတာလည်းအရင်ရှိပါပြီမိတ်ဆွေတို့ဒီတက်ပို့ပြီးသိချင်တဲ့အကြောင်းအရာရှိရင်ကျွန်တော် video ရဲ့ comment အောက်မှာဝင်ရောက်ဆွေးနွေးလို့ရပါတယ်